ကဲပင်လောင်းသားတွေကို3-1ပေးလိုက်တဲ့မြန်မာလေးစင်ကစားသမားပဲเนาะဒီဘက်ကတော့မျိုးလေးဟိုဘက်ကတော့ပင်လောင်း3ပါเนาะ1 over ကဲမျိုးလေးစားပြီးတလုံးပေါသွားဖြစ်တဲ့2 1ပါ2 1ပါဗျာကောင်းပါနော်ကဲကိုစလင်းရဲ့စာပေမျိုးလေးဘယ်လိုင်းထဲမှာတလုံးပေါက်ဝိုင်နော်2အော်ပါဗျကဲကိုစလင်းစားပြီးနည်းနည်းလေးဝေးသွား2 off ပါဗျကဲမျိုးလေးစားပြီးကိုစလင်းဘယ်လိုင်းထဲမှာတလုံးပေါက်ပါရင်နော် 3 2ပါကောင်းပါနော် 2 3ပါကဲမျိုးလေးရဲ့စာပေတလုံးပေါဝါဖြစ်တဲ့အတွက် 4-2 ဖြစ်သွားကဲမျိုးလေးစာပေတလုံးထပ်ပေါက်တာဖြစ်တဲ့အတွက် 5-2 ပါ5 2ပါကဲမျိုးလေးစားပြီးတလုံးထပ်ပေါက်တာဖြစ်တဲ့အတွက် 6 2ပါဗျာ6 2ပါဘယ်လောက်ကြီးထပ်တာလဲ22လို့ပြောရဲကိုကြီးနော်2,300ပါကိုစလင်းအဲ့ခံပေးတာဗျာနော်အဲ့ကြောင့်မလို့ဘေးကြီးကတော့အများကြီးမထွက်ဘူး7,000လောက်မထွက်တယ်နော် 7,000 ထွက်တာမျိုးလေးယူလာမသိဘူးဗျာကဲမျိုးလေးရဲ့စားပြီးကတော့ကိုစလင်းဘယ်လိုင်းထဲမှာတလုံးပေါက်သွားပြီနော် 7 2ပါကိုစိုးမေးရေစိုးအေးမေးရေချိန်မများပါဘူးနော် 2,300 နဲ့ခတ်တာပါ 2 7ပါ 2 7ပါကဲကိုစလင်းစားပေးတလုံးပေါက်ဝိုင်းနော် 3 7ပါဗျကဲကိုစလင်းစားပြီးတလုံး 4-7 ပါကိုစလင်းစားပြီးတလုံးပေါက်ဝါကြတယ်လမ်းမှာ 4-7 ပါဗျကဲကိုစလင်းစားပြီးတလုံးထပ်ပေါက်ပြန်နော် 5-7 ပါနော်ကိုစလင်းရဲ့စားပြီးတည်းရလဲတကယ်ကိုကောင်းနေပြန်နော်မျိုးလေးရဲ့ဘယ်တိုင်းနေတယ်ကြည့်ပဲထိုးတာ 5-7 ပါဘီဝါဘီကောင်းပါလေ67ဖြစ်သွားပြီနော်ကိုစလင်းရှောင်းမတ်မျိုးလေးတို့မျိုးလေး9မှတ်ပါနော် 67 မှာဗျာနော်ရှောင်းမတ်9မှတ်ပါဗျာကောင်းလိုက်တာမိသွားပြီကဲ7 all ဖြစ်သွားကဲတိုင်းအောင်ပါတူပါပြီကိုစလင်းချေယူမလာတဲ့ကိုစလင်းယောမလာတဲ့ယောမလာချင်းအမယူသေးပါဘူးလေနော်မယူသေးဘူးလေရောင်မျိုးလေးမြစ်ပါလေ7အာပင်လုံး3 9မှတ်ပါနော် 9 မှတ် 9 မှတ်ပါကောင်းလိုက်ရနော်ပင်လောင်း7 over နော်ဟိုဘက်ကလည်းမျိုးလေးစပစ်ကိုဖမ်းနိုင်တော့မလွယ်ဘူးပြန်တော့ဒီဘက်ကလည်း7 over ဂျွန်စောတဲပွဲပြတ်သွားတယ်ကိုကြီးနော်ရှန်ခေါ်လေးအနာတရားဖြစ်သွားလို့ပါအေးအေး7နဲ့စိုက်ချင်းပြီရနော်
Kek kosling ngalang si barai dek. Ya wah babi. Kek kosling siapa? Mule konama. Kosling, sangat rezim ni sah. Kosling, kosling sangat rezim ni sah macam ni. Soalnya mana? Ngadang macam tu, tapi macam tu ya dulu. Kenapa? Kau ni dah no kosling sah begaroh. Mule jago cili ya no 97 pintu aja no. 97 pintu babi. Sabit dekai kau ni, no Friday itu cuma alam kau ni. Kek kosle sabit mule pelai ni mac lau tapau piam ni, no ten seven mac piam. Tangan ni tangan mac ni jonsos sabit jiba la. Kek kosle sabit ni ni wewa, no seven ten mac piam. Mac ni sabit ni jauh ni jonsos ruan nengwa piam, no apa pun. Kek mule sabit pusing lau pawai, no eight ten. Kunci pion ni balai lu Muslim. Bibi, Bibi Ami. Eh, mule ya kerugian jangan lo pay macam bau ya no. Dan, eh ba, ke pelang tong sema mule sema bau ya no. Eh, khususnya yang sabi garo pay tour, no? Jasa lah yang Juli ya, France. Eh, jamah Juli siapa? Penang sema babi. Juli pecah ni ber. Kau mana? Nine jamah. Juli ada tu yang sabi try aye ni ber. Aku bisor eh lu ni ni ber, no? Nine jamah ber. Yule koma pelang sema. Bibi. Kau ni lah. Kau ni dah no dan naik mah. Dan naik mah pelang sema yule koma. Kau ni dah no mule. Abi ni pasal mana itu yang macam ni. Kau ada yang abi ni jauh tangan rumah kau juga. Eh jom lewat no. Rujuk aja dah, pakai minyak aja. Kau mana no? Kau semua kau mah bapa lau semua mule kau mah. Biga biga sini, kau mana? Seven nine mah, Juli pujawai, no, kau mela tu juga kau sini ada. Seven nine mah, mah Juli kau mah, setem mah kau mah bapa no. Hau deh tahun na polau nine mah, no tanggil itu na polau nine mah bapa tanggil. Eleven nine mah. Eh, khususnya sabi kalau pay tau bi telung bawa pihat dua dua nine pihat dua babi dua nine mah. Tapi bi ni mulyu bujai lah. Eh, mulyu khususnya kalau pay tau lah pihat dua hong nine mah, hong nine mah. Yau cik ya, saya dah panggil dulu dia. Selain ini, di mana lepih cair mah, balam juga. Tahun nak buat apa nih, wabah lepia. Abang mule pelai ni mah, terlalu buat apa? Nai mah. Wai nai mah. Keh, khususnya yang lain yurun ni pelai ni ber. Nai puai mah. Why nine ma? Paradise pin. Ye lo pin lo mai san ye. Newly poor li nine ma. Go event show ye. Kong lai da bia. Kong lai da no. Nine point ma. Newly go ma pin lo. Lui u bia.
ကဲပင်လောင်းရဲ့ဖိုက်တာကန်ချင်းကတော့ပိုက်တိုးတာဖြစ်တဲ့အတွက်တန်းပွိုင်ပါဗျတန်းပွိုင်ပါကဲမျိုးလေးစာပစ်11ပွိုင်ပါwhite 11ပါ။ကောင်းမဲ့တန်းငယ်တကယ်ရက်စက်တွေပြစိတ်တက်ကတကယ်လေးစားတွေ။white 11ပါ။ဟေးကိုစလင်းစားပဲပိုက်၆ပြီးတော့ကြမလို့နဲ့မကြဘူးပါနော်။11 point မျိုးလေးစားပဲ12 point ပါ။မျိုးလေးစားပဲတလုံးပေါက်ပြီးတော့တမတ်တက်သွားပါပြီ12 point ပါဗျအခုတင်လိုက်ပါဟိုးဒါအတေးကိုပတ်လုံးလုံးနေတာဟေးခေါ်လိုက်မိမေကြာရောက်ပိုက်လို့ပါကဲ whole point ဖြစ်သွားပါပြီမျိုးလေးတမတ်တက်ပါပြီ whole point ပါမျိုးလေးကတော့အမှတ်နောက်ကနေလိုက်လာအခုဆိုတော့ whole point ပါဗျ whole point ပါကောင်းလိုက်တာ point ဟုတ်ပါ point ဟုတ်ပါသင်ခေါင်းစီကကောင်းလာပြီကောင်းပါနော်ဟုတ် point ပါမျိုးလေးစားပေးဟုတ် point ကဲမျိုးလေးရဲ့စာပြေအလုတ်လုတ်ပြီးတော့ဂျူးပြန်ဆင်းသွားမလားဆိုတော့ကျွန်တော်တို့ရင်ခုန်စွာနဲ့စောင့်ကြည့်မယ်နော်ဟုတ် point ပါကောင်းလိုက်တယ်နော်ကိုစလင်းကောင်းပါနော် point ဟုတ်ပါဟုတ်တယ်ကိုစလင်းလက်ညင်နေတယ်နော်တကယ်ကောင်းတယ်ဗျစာပြေထိုးမယ်နော် point ဟုတ်ပါကောင်းတယ်မျိုးလေးရလေမိကဲစင်ထွက်တယ်ပဲနော်ဟုတ် point ကိုရဲကူကိုရေချွန်စောတို့ပွဲပြတ်သွားတယ်နော်ဟိုမှာရှန်ခေါ်လေးခြေတော့အနာတရဖြစ်သွားတယ်နော်ပွဲမခတ်ဖြစ်တော့ပါဘူးနော်ကောင်းလိုက်တာအာကောင်းတယ်နော် point ဟုတ်ပါ point ဟုတ်ပါကိုစလင်းစားပဲကဲကိုစလင်းစာပစ်ကလည်းနည်းနည်းလေးဝေးသွားတယ်နော်ဟုတ် point ပါစာပစ်က3ယောက်ကိုထိုးရတာဖြစ်တော့မလွယ်ဘူးဗျ3ယောက်ကလည်းအပြည့်ကြီးလေနော်အဲ့ကြောင့်မလို့ကဲမျိုးလေးစာပစ်ဟုတ် point ကဲမျိုးလေးရဲ့ position ကတော့တလုံးပေါက်ပြီးတော့ဂျူးပြန်ဆင်းသွားပါပြီလာအောင်ပြန်ဆင်းသွားပါပြီကနော်တကယ်ကိုလူလေးရဲ့စပစ်တွေကတကယ်ကောင်းလုံးပါနော်လာအောင်ပါဖရန်စီရေမဟုတ်ပြည့်ကျွန်တော်မြင်သလောက်လက်လက်မိသလောက်ပါနော်ဒိုင်းလေးလဲကောင်းနေချင်းတွေ့ပြန်ပြီးပါလေကနော်ကျွန်တော်တို့မန်းသမီးမပြန်တာမဟုတ်ပါဘူးနော်ကိုပေါ်လဲပွဲလဲအာယုံဆက်ရည်နော်အပုံနေမိပါပြီမိပြန်ပြီကောင်းပါလေမျိုးလေးဒီဘက်ကစားပစ်ဒိန်ဂျာအဲ့လောက်မပေါဘူးပြန်နော်မျိုးလေးအဲ့ပုံစံမျိုးနဲ့ခတ်တာသူတခြားတက်ရှင်းနေကြည့်တာမဟုတ်ဒီဘက်က3ယောက်စားပစ်ကအဲ့လောက်မရှိတော့သူစားပစ်နဲ့တိုက်ရမ်းနဲ့ခတ်တယ်လို့ကျွန်တော်မြင်တယ်နော်ကျွန်တော်မြင်တာပါကောင်းလိုက်တာဗျာမိကဲစင်ထွက်တယ်ဗျာနော်တန်းအောပါတားငယ်လေးတို့ပွဲနှစ်ပွဲလုံးနိုင်သွားပါပြီနော်တားငယ်လေးတို့တောင်ကူနိုင်သွားပါပြီအလဲဘန်တန်းပါကိုစလင်းတို့စက်တမတ်ဂျူစင်းအမှတ်ပါနော်မျိုးလေးဆယ်မှတ်ပါဗျာကောင်းလိုက်တယ်နော်စာပစ်ကလည်းမိပြီကဲမ
ยูเลยเดี๋ยวพันเจ้าเราเซ็นทรัลบาร์อะไรพี่เดี๋ยวด้วยกูเซ็นโน่ตั้มตั้บบาร์บีกูเซ็นบาร์กงกอดอะไรมาโชว์ว่าแบบนั้นตัวเอ็ดตั้มบาร์กูเซ็นโน่สั่นนั่นมากูเซ็นเราเนาะเทสังไห้เราหนีลูกชิ้นเราเทเว็บพี่ท้าบาร์เลยเนาะเจ้าเราเอามาหนับเว็บดีดีไม่ลงกูมาหนับเว็บดีเว็บบาร์เนาะ ไปทำไปทุนไหนต้องมาพี่บอกอย่าเสียงเดียวบอกเลยไอ้ช่วงตัวตัวใจดีกว่าเลยนั่นหมายความตัวใจดีกว่าเลยที่พักก็ไฟดาตัวใจไม่แบบตัวใจไม่แบบกูเสียงป่วยเจ๋อไรล่ะมีเนาะผมว่าป่วยผมว่าป่วยเจ๋อไรเนาะ กองเลยเดี๋ยวโน้ตแทนด้วยกูอยากจะทุ่งนับสังไห้เราหนิเนาะฉันเอาเต็มที่มาเนาะฉันเอาไปได้ด้วยมาเนาะไอ้พวกอย่างเลยกองเลยเดี๋ยวเบียกองเลยเดี๋ยวโน้ตด้วยทำฮะนับสังไห้เราหนิเยอะเลยเดี๋ยวโน้ตฉันเอา ยัดที่ที่จะเจ้าเราจะนอนปูชาลีเราไปเจอที่ไหนเนาะนั่นสันนั่นเป็นรีบเว็บเนาะที่แปลกเราเชียงคาดายตายมาเก้ามาอยู่ทำไมจีเก้ามาเนาะอ่ะส่วนเป็นเราเนี่ยต้องเตะบอลสุดเลยเตะบอลต้องเสียลิ้นเสียจูเนาะบีเก้าเลยเดี๋ยวเนาะ เลเวนตัวบ้ามิวเลสซาเบตลงป่าวว่าแบบนั้นเลเวนตัวบ้าแบบมันนี่กูเสนอเนี่ยพี่ตัวเนี่ยวอมบอยสุดเลยปีจิวตัวบอยงาได้จบป่าวแต่กูลงตีบาร์เลยจ้ามีบีมาลาจิลกองเลยจ้าเนาะตัวเลเวนบ้ามิวเลสขลายดูชาวบอยสายขัดเด็กโอเคกูพี่ไปเนี่ยตัวเลยจ้าตีบาร์เลยจ้าตัวเลย แค่ฉันรู้แค่ตัวเจ๊เล่มันยาวดูน่าตั้งน่าตั้งลำดีเนาะปีจีเลยดูเช็ดตั้งลำดีสุดอ่ะปีที่ชาลุยาสวยจ้าบ้าเลยเลเวนตัวเอ๋บ้าก้องเลยจ้าเนาะแกกูเสนอเราหมิวเลยซาบิโกเบเน่เทมิโอเบเน่ไปถ่าวันเนาะตัวเอ๋เลเวนมาบ้าจริงๆมันน่าตกใจเนาะตัวเอ๋เลเวนมาแกกูเสนอซาบิเต้เต้เลยวิวว่าเนาะ เลเวนตัวบ้าเกี่ยวอาตัวก่อนใส่จีโน่อะไรอย่างเงี้ยเราเก่าเนี่ยมีวาบีเก่ามาเลยตัวเอ๋อมาเปล่าเนาะมิวเลสจะมาจับบาบีเกมมิวเลสนั่นมาเป็นลองตรงนั่นมาเปล่าเราจูเซ่มาเปล่า มีวาบีอะมีเกย์เหรอเกย์หกตัวเอ็ดชิดวายเนาะมิวเลสตัวมาอย่าวายอย่าดูดีข้ามอะไรสักอย่างน้องสั่งชาวเราดูคุณมาชิมิลูกาเจริญลงมาจอยดีโกสเลนเนี่ยที่เอาบ้านวังวังบัวไปเนาะโอ้เอาบ้านดูหน้าเมียเราจะน้องเมียเนี่ยตุ้งเนี่ยตีดีแบบข้าพูดวิตาไปดูไอ้จอดีเนี่ยข้ามาเนาะวังวังเก้ามาเนาะตัวเอ็ดหกบ้ากูสเลนเนี่ยจอดีเหรอวังวังข้ามาบ้าน้องสั่งไงเรานี่มาบ้าเนาะ เนี่ยมิวเลสซาเบ่หกตัวอาทิตย์นี้เงี้ยชิงกันได้ปุ่มเลย พี่เจี๊ยบมีอะไรแบบเอ๋อองบ้านเนี่ยเตะอะไรเป็นเราเนาะองบ้านเนี่ยเป็นผัวเจี๊ยบมีอะไรแบบกองเลยเด้อเบ้เอ๋มิวเลียชิบเป็นผู้จริงวิวว่าเนาะหกตัวตัวหกบ้าเป่าเนาะโชคกันเลย หกตัวบ้าตัวบ้า
ကဲမျိုးလေးစားပြီးတလုံးပေါက်ပြီးပါပြီနော် point တွဲဖြစ်သွားပြီနော်ပင်တော့တော့ထင်အပျော်ကြီးတဲ့ခက်လိုက်ပျော်ကြီးတော့ပဲကောင်းတာခက်ဘူးလေမဟုတ်ဘူးလားဒါကိုစလင်းစိုက်တာနော်သူကပတ်စံရှိတယ်သူစိုက်ခတ်တာပါနော်ပျော်ကြီးခတ်တာတော့ကျွန်တော်မသိပါဘူးနော်သူစိုက်ခတ်တာကိုစလင်းကငိမ့်ပါလေဗျနော်ပြောတော့လည်းမရိုင်းပါဘူးဗျတွဲ point မှာပျော်ကြီးပဲခက်ခက်ဘလူပဲခက်ခက်နော်သူတို့လက်တာနိုင်နိုင်မယ်သူတို့ဆက်ပြီးတော့ခတ်ကြတယ်နော်ကဲကိုစလင်းစားပေးတွဲ point ကဲကိုစလင်းစားပေးတလုံးပေါဝါဖြစ်တဲ့အတွက် hope point ပါ hope point ပါကိုစလင်းကတော့မျိုးလေးရဲ့ဘယ်တိုင်းတွေပဲဦးစားပေးထိုးနေတာတွေ့ရတယ်နော်ဒါအကုန်ပဲလားဟုတ်တယ်ကိုမျိုးမင်းကြီးကဲကိုစလင်းရဲ့စားပေး hope point ကဲကိုစလင်းစားပေးတလုံးခတ်ပေါက်တာဖြစ်တဲ့အတွက် point all ဖြစ်သွားပြီဗျာနော်တကယ်ဟိုရှင်ဓမ္မမနဲ့ဆက်လက်စောင့်ကြည့်ရတော့မယ်ဗျာနော်ကိုစလင်းရဲ့စာပေနဲ့ပဲအဆုံးသတ်သွားမလားဆိုတာကတော့ point over မိဝါဘီကဲ point over တကယ်ဟိုကံကြမ္မာကြီးကတော့မျိုးလေးဘက်ကိုပဲညာဦးတည်ဝိုင်းလာဆိုတော့စိတ်ဝင်စားစရာပဲနော်မျိုးလေးစာပေပြင်ရပြီနော် point over ဗျာပြန်ဝဲလာဆရာလေးမဟုတ်ပါဘူးဗျာเนาะဒါခြေဝဲတွေခတ်နေရပါเนาะကိုကိုစလင်းစိထားရတယ် point all ဒီဟာပါဘူးမကအောင်လို့ကဲ point all ပါเนาะမျိုးလေး14မှတ်ကိုစလင်းတို့ပင်လောင်း314မှတ်တကယ်ကြီးကိုဂျူစင်အမှတ်ကြီးကเนาะမျိုးလေးတိုင်းအောင်ခေါ်ထားပါတယ်ဟုတ်ကဲ့ကဘာကြီးကဲမျိုးလေးရဲ့စာပင်နဲ့အဆုံးသတ်မလားစောင့်ကြည့်မယ်နော် point over ကဲ point over ကောင်းတယ်ဗျာနော်ပင်လောင်းရဲ့ fighter လေးကလည်း first ball လေးထိွားတကယ်ကိုကောင်းပါတော့ဒီလိုမျိုးလေး pushing ကောင်းတယ်ဗျာပြီးွားပြီအောင်ပြီးလိုက်တယ်နော်ကဲကိုစလင်းရဲ့စာပင်နဲ့အဆုံးသတ်မလားစောင့်ကြည့်မယ်နော် point all မိဝါဘီကောင်းပါလေပြီးဆုံးပါ15မှာ14မှာလေကိုစလင်းတို့ကတော့မျိုးလေးကိုတော့အနိုင်ရရှိသွားတယ်ဗျနော်ကဲလိုင်းဘွားကြည့်ချူကြတဲ့ဝါသနာရှင်ကြီးကိုလည်းဒီပွဲလေးကိုကြည့်ချူခဲ့ခြေနဲ့နှစ်သက်မယ်လို့ထင်ပါနော်အားလုံးပဲကျေးဇူးတင်ပါနော်လိုင်းလေးချောက်ဝင်းပြပါမယ်နော်ကဲအခုတော့နောက်ထပ်ပွဲရောဆက်နေရနော်ကျွန်တော်ခဏနားအောင်မယ်နော်တောင်ပွဲဘယ်လောက်ရလဲအကိုကြီးမလောင်းပါဘူးဗျာကိုကြီးကျွန်တော်မနော်ကိုစင်းကိုစင်းစားပြီကိုစင်းစားပြီကောင်းနေတယ်ကိုကြီးဘယ်ဘာထက်တယ်ဒါတို့ဟဲဟိုးတုံးနဲ့ပင်လောင်းတော့အကုန်နဲ့ဟောဟဲဟိုးတုံးနဲ့ပင်လောင်းတော့ဖြစ်ပါလေဒါပြီးရင်ခတ်ပါတော့ကိုစလင်းတို့ကိုကျန်းတယ်ဗျာတို့ကတော့တောက်ချောက်ကိုမနာဘူးဗျပွဲကြီးကိုစလင်းကတော့တုတ်သွားပြန်ပြီနော်မျိုးလေးကိုအာမျိုးကမျိုးလေးကိုလက်ဆွဲမင်းစင်လောင်းလေးဟဲမျိုးလေးကိုတုတ်သွားပြီနော်မျိုးလေးကတော့လောက်လိုက်တဲ့ဆရာကိုရိုက်သွားပြီနော်ကောင်းတစ်ကိုအလောက်စပယ်ရှင်ပါဗျာသူရဲ့ရဲ့ဗျာအကူအညီကောင်းရှီတုံးလေးကြည့်ရတာနားပြီဟုတ်ပြီပိုင်းပါဆုံးမပွဲရပြက်တယ်ဟမ်ကိုမျိုးမင်းမျိုးလေးပွဲကြကျွန်တော်တို့ဘေးကြီးမလုပ်ပါဘူးသူတို့လည်းအပျော်ခတ်တာလေနော်ဟိုကိုကြီးသွားလို့မကောင်းလေဗျဟုတ်လားဒီမှာတော့ကွင်းထဲမှာသူတို့ကသူချင်းချင်းနေတော့ဆွဲကြတယ်ပြေတော့လားဆရာဆရာကျွန်တော်ပွဲလွင့်တော့ဟိုဒီကြည့်နေလို့ဒီနေ့ကိုစလင်းကစားနေတယ်ဟုတ်တယ်ဗျကိုစလင်းတို့ရဲ့ကျိတ်နေရနော်ဒီနေ့သုံးသုံးပဲဟဲဟိုသုံးဟဲဟိုသုံးပင်လောင်းသုံးဆက်ဖြစ်ပါနော်ပင်လောင်းသားတွေပင်လောင်းသားတွေညည်းနေဗာလုံးလုံးနိုင်နေဗာလုံးလုံးနိုင်နေပါတော့ကိုစလင်းကတော့နော်ကဲအားလုံးပဲကျေးဇူးပါနော်လိုက်လေးရှောက်ခွင့်ပြုပါဗျာဒီအားလိုက်တော့ပင်ပိုးနဲ့ကွန်ဂျူရီဟုတ်ကဲ့ကိုကြီးနော်ခဏလေးနားပေါ်မှာလွင့်ပေးပါမယ်နော်ကျေးဇူးပါ